Jisho bejar peta ji alo me mingla paune pison java de shin. Lako cho chane ka ne pyan ne chu su lai ba re no. Chuma ka ro tin sa to yi ze ba. Ti kne tin sa pe chin ne tadin chang ya le ri ka ro. Kali ga wa me an ne twe long chuin yu pe de yin nan tak kai khan ya bi. Po mu po ji tu ye mu ne thaw lan ye pa win ko ti song ga. 20 cho tan ya ya ka de so re tadin ne di min ne in sain thaw ma. Pa sai bon paw kwe bi sit kaun si tat ta ri yan tan pye kat da chang. Thaw win nan 3 u ti song ga 9 u tan ya ya ka de so re tadin no ko tin sa pe ma be phit ba de. ဒီသတင်းကြောင်ရလေးတွေမစားခင်ကျမတို့ Local Joy Channel လေးကို Subscribe လုပ်ပြီးပို့ကိုလည်းမမေ့ပါနဲ့နော်ပထမဆုံးအနေနဲ့သတင်းထူလေးကတော့ကလီကဝါမင်းအောင်နိုင်အတွက်မော်လမြိုင်မှာလုံခြုံရေးသွားယူပေးခဲ့တဲ့လုံခြုံရေးရင်နံဟာအော်တိုဘာ19ရက်နေ့ညကမော်လမြိုင်ကနေရန်ကုန်အပြန်အဝေးပြေးလမ်းပေါ်မှာတိုက်ခိုက်ခံရပြီးကိုယ်ဦးသေဆုံးခဲ့က20ကျော်တန်ရာရရှိခဲ့တယ်လို့ဒေသခံသတင်းရင်းမြစ်တွေပြောကြားချက်ရသေးရပါတယ်မနေ့ည9:40လောက်မှာတထုံဘက်ကပြန်လာတဲ့စစ်တပ်ရဲ့ရဲကား9စီးပါရင်နံကိုရွှေအင်းတုံကုန်းစင်မှာတစ်ချိန်နဲ့တောင်ရလန်ခွဲမှာတစ်ချိန်မိုင်းဆွဲပစ်ခတ်တဲ့အရှိကားသုံးစီးတော့ပေးလွန်လိုက်တဲ့နောက်ကားလေးစီးတဲ့ကပထမမြောက်အစီမှာမိုင်းဆွဲလို့နောက်ကားကအချိန်နဲ့ဝင်တိုက်တဲ့ကျန်တစီးက RPG နဲ့ပစ်တဲ့နောက်ကားလေးစီးစလုံးပြတဲ့အဲ့ဒီအချိန်မှာကိုလူတွေလက်နဲ့ငင်းနေပါပစ်ကတ်ခဲ့တယ်လို့ KNN တက်မှာတမတမှုတအူကဆွဲလင်းဖရက်ရှ်ကိုပြောကြားထားတာပါတေးတဲ့ကိုတွေမှာဘုံမှုတအူဘူကြီးတအူအိုင်အိုထောက်လိုက်တအူနဲ့တကြကြီးစင်တအူဘီလင်းကဒူရဲမှုအောင်များဆိုးနဲ့ရဲတပ်သားတအူပါဝင်တယ်လို့အထက်ပါတမှုကပြောထားပါတယ်စကောင်စီကောင်သာအတွက်လုံချုံရေးသွားယူပေးခဲ့တဲ့စစ်တပ်ရဲ့ရဲလုံချုံရေးကားတွေဟာမွန်ပြည်နယ်ဘီလင်းမြို့နယ်ကမော်လမြိုင်ရန်ကုန်အဝေးပြေးကားလမ်းအပြင်မှာနှစ်ကြိမ်တိုက်ခိုက်ခံရပြီးကိုယ်ဦးသေဆုံးပြီး25ဦးဒဏ်ရာရရှိခဲ့လို့လည်းအဆိုပါတပ်မှုအတည်ပြုပြောကြားထားတာပါဒဏ်ရာရတဲ့25ဦးတွေကဘီလင်းစစ်ရုံကို9ဦးပို့ဆောင်ထားတယ်လို့သိရှိရပြီးကျန်သူတွေကိုတော့ကြိုက်တိုဘက်ပြန်တဲဆောင်သွားတယ်လို့သတင်းရင်းမြစ်ကဆိုပါတယ်မင်းအောင်လိုင်ဟာအော်တိုဘာ19ရက်နေ့ကမော်လမြိုင်မြို့နယ်ပန်းအံမြို့ကိုလေရင်နဲ့တွားရောက်ခဲ့တာဖြစ်ပြီးပန်းအံမြို့မှာတော့ပန်းအံမြို့တော်ခံမကိုလာရောက်ခဲ့ပြီးအသေးစားနဲ့အလတ်စားစီးပွားရေးလုပ်ငန်းပြကန်း၅ခုကိုလက်ပတ်ကြည့်ရှုခဲ့တယ်လို့ပန်းအံမြို့ကတအူကပြောပါရယ်စီးပွားရေးလုပ်ငန်းပြကန်းတွေထဲမှာ NLD အစိုးရလက်ထက်ကဂျပန်အစိုးရနဲ့ပူးရဲလုပ်ကန်ခဲ့တဲ့ပိုးချီလုပ်ငန်းတွေလည်းပါဝင်တယ်လို့အဆိုပါဒေသခံကဆိုထားတာပါအချမ်းဘက်စစ်ကောင်းဆောင်ကလေးကဝမင်းအောင်လိုင်ကမော်လမြိုင်အပြင်မှာပအံမျိုးကိုဝင်ရောက်လက်ပတ်ခဲ့ပြီးနောက်ရဲရင်နဲ့ပြန်သွားခဲ့တာဖြစ်တယ်လို့ဒေသခံသတင်းရင်းမြစ်တွေပြောကြားချက်ရသေးရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမပန်ဆယ်လို့ကတော့စောက်ဘူးကအခြားနေရာသားမမေရရဆောက်တော့မကြတာအောက်ခြေကိုထိုးကျတဲ့နေရာမှာတော့ဝိတ်ပေးမော်လမြိုင်ကိုသွားမယ်လို့တဲ့မွန်အခြေစိုက်တွေကအင်အားထုံထုံပြီးကင်းနေချမိုင်းနေရှင်စောက်လုပ်တွေရှုံအောင်ခိုင်းနေတထုံကတောင်မှအလားလုံးကျွေးလာယူပေးရတာတို့ပါတို့ဒီဘက်ကဒေါ်လိုင်းအင်အားစုတွေကရောမတိပဲနေမလားတကယ်လဲလာရောတူလာမြေကြီးထီလာရဲမှာရဲရင်နဲ့ဖလက်ဖလက်လုတ်ပြီးရောက်လာရောပြီးတော့ဘာမှလည်းလုတ်တာမဟုတ်ဘူးချင်းကြားရီယိုလီလီလာလာတွေပြောပြီးရဲရင်နဲ့ဖလက်ဖလက်ဆိုပြီးပြန်ချသွားဒီဘက်ကအဖွဲတွေကလည်းငားမရရေချိုးပြန်မအားလာမရသူ့ဟာတွေချပဲလုံချွေးလာယူတဲ့ကောင်တွေကိုဝိုင်းကြုံတာသူတို့ဘာမှလုံမချုံနေဖြစ်ပြီးဘုံမှုအစင်အပါဝင်ဘူကြီးအလဲဒူရဲမှုအစုံထောက်လန်ရေးပါအစစ်ပါပြီးကိုးကောင်ဖြစ်ဖြစ်မြောင်မြောင်တွေဖြစ်အကောင်20မဖြစ်တဖြစ်ဖြစ်တဲ့ကျဘူးကိုရှော့မတွက်နဲ့စားရတာပူတာအောက်ခြေကိုထိုးကျတဲ့နေရာမှာတော့ဆရာကြီးပါဆိုဆက်လက်ပြီးကိုမေပင်မူကလည်းမာလာကလင်းမြန်စီးပြီးမော်လမြိုင်ကိုသွားတယ်မာလာမသွားခင်တပတ်လောက်ကလေးကမုံအခြေဆိုင်တက်တွေထုံနှုတ်အင်အားသုံးပြီးလုံခြုံရေးယူကင်းနေချမိုင်းတွေရှင်းစောက်စရာတွေရှုံနေတာပဲမာလာရောက်လာတော့နှွားမွေးတော့တရေထိုးရတယ်ဆိုတဲ့ပေါ်ကြောင်ကြောင်တိုင်ရလော့တွေလွတ်တယ်အောက်ကတိုင်မူတမ္မာမူဗျူဟာမူတက်ရင်မူအရက်ဘက်ကဦးကြောင်ကြတွေကစောက်အုံးနဲ့တိုင်ကြောင်တွေကိုလိုက်မဲ့ရတယ်ပြီးတော့မာလာကလင်းမြန်ကြီးစီးပြီးပြန်သွားပါလေရောဟဲမအိမ်လုံးပြန်ပြီးဆိုပြီးလုံချုံရေးသွားယူပြရတဲ့ခွေးစိုးကြီးတွေစိတ်တုံတုံချပြီးတထုံကိုပြန်လာလမ်းမှာချင်းကနေဆိုလေတဲ့ဝဲပြန်ကုန်ပြီးဖတောက်ဖတောက်နဲ့အဝကျွေးလိုက်ကြတာမာလကီရသွားကြပါလေရောမာလာကတော့စောက်ဖတ်တောင်မလုံနိုင်ပါဘူးသူများကိုတန်းရှာပေးနေရလို့မအားသေးဘူးတဲ့လေဆိုကကလီကွားမင်းအောင်နိုင်ကိုကိုးကွယ်နေတဲ့စောက်တက်ကကောင်းနေအဖြစ်ကအသက်နဲ့ရင်ပြီးကာကွယ်နေတာတောင်အရေးလုံးမခံရတဲ့တတော်တွေဖြစ်ကြောင်းရေးသားထားတာပဲဖြစ်ပါတယ်အဒီနောက်ဒီကနေ့မနေ့ပိုင်းမှာလဲရန်ကုန်တိုင်းအင်းစိန်မြို့နယ်အင်းစိန်ချင်းတောင်ထောင်ဝင်စားပါဆယ်ဘုံပောက်ကွဲမှုမှာထောင်ဝင်နှန်း3ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့စစ်တပ်သတင်းဌာနဖြစ်တဲ့ News of Myanmar Telegram ကသတင်းထုတ်ပြန်ထားတာကိုလည်းတွေ့ရှိရပါတယ်။အော်တိုဘတ်19ရက်နေ့နနက် 9:33 မိနစ်အချိန်မှာပောက်ကွဲခြင်းဖြစ်ပြီး2ချိန်ပောက်ကွဲခြင်းဖြစ်ကြောင်းထောင်ဝင်နှန်းတပ်သားကျော်စင်ဦးတပ်သားခင်မိုးဝင်းနဲ့တပ်သားပိုးဦးစံတို့သေဆုံးက9ဦးမှလည်းဘုံစထိမှန်ဒဏ်ရာများရကြောင်းဖော်ပြထားတာပါ။ကိဆောင်စစ်တပ်ရဲ့ရန်တမ်းပစ်ခတ်မှုကြောင့်လဲထောင်ရှိစောင့်အောင်များကြီးထိမှန်ပြီးပြည်သူများလည်းကြီးထိမှန်ကြောင်းလက်တလောအင်းစိန်ထောင်ရှိတစ်ခုလုံးကိုစစ်တပ်ကအလုံးရင်နဲ့ပိတ်ဆို့ထားကြောင်းကိုသိရှိရတာလည်းဖြစ်ပါတယ်။အင်းစိန်မှာဘုံပေါက်တာ9နိုင်ခွဲစာအိတ်နဲ့ဆေးပေးရတဲ့ကောင်တာကစာပေါက်တာဘုံပေါက်ပြီးတော့ဝရုံသုံးကားနဲ့ပြေးကြတာတချို့လဲဝင်တိုက်ခံရလို့ပြေးလဲသွားကြတယ်။ကောင်တာရှိမှအရွယ်ဝဲပေါင်းမိတို့အဖြူနဲ့ပြည်သူတယောက်လဲကြနေတယ်။တွေးတွေနဲ့ပြန်မထနိုင်ဘူး။ကောင်တာအတွင်းဘက်မှာ300လောက်ထိသွားတယ်။ထောင်ဝင်နေတယ်လေ။သူတို့ကောင်းလာတဲ့ပါစယ်အထုပ်ကစားပေါက်တာ
ပုံပေါ်ပြီးတော့အဆောင်တွေကိုခုနှစ်ချက်ရှစ်ချက်လောက်လန့်ပြတာသူတို့လန့်ပြတဲ့အချိန်မှာလည်းအထဲမှာထိကုန်ကြတယ်လို့မြင်မြင်တတေတူကရန်ကုန်ခေတ်တဲ့သတင်းဌာနကိုပြောဆိုထားတာပါအခြားထောင်ဝင်သားတွေနဲ့မြင်မြင်တတေတူကလည်းရင်းစိမ်ထောင်ချီပုံပေါ်တာမှာစစ်ကွေးတွေရန်ပြလို့ပြည်သူတွေအထူးတော်ပြီးလဲကြသွားတယ်ပြန်မထနိုင်တော့ဘူးစစ်တပ်ကရန်ပြတာမှာလည်းထိတယ်ကျွန်တော်တို့လည်းပြန်လာခဲ့ရ
ဒီတဲ့နဲ့ပတ်သက်ပြီးပြည်သူတွေကတော့သူတို့ကိုယ်တိုင်လုပ်ပြီးအထက်ကနိုင်ကျင်တွေကိုပြင်ပနဲ့အဆက်အသွယ်ဖြတ်ကျင်လို့ဖြစ်နိုင်ကြောင်းကိုလူကိုချနိုင်ရတာမင်းအောင်လိုင်းကလေးကဝါစစ်တပ်တထဲသားရှိကြောင်းလာရောက်မှတ်ချက်များပေးထားကြတာပဲဖြစ်ပါတယ်။ဒီတဲ့ကြောင့်ရလေဒီကတော့ဒီလောက်ပါပဲရှင်။အားလုံးပဲကိုရောစိတ်ပါကျမ်းမာချမ်းသာကြပါသေးရှင်။